ရုရှားနဲ့မြောက်ကိုရီးယားအကြားဆက်ဆံရေးတွေမြင့်တက်နေချိန်မှာရုရှားသမ္မတပူတင်ကမြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်ဝမ်ကိုရုရှားနိုင်ငံလုံးကစီလက်ဆောင်ပေးခဲ့တယ်လို့ဘန်ကောက်ပို့စ်ကဖော်ပြခဲ့ပါတယ်။အဲ့ဒီကလက်ဆောင်ကိုမြောက်ကိုရီးယားကောင်းဆောင်ကင်မြန်ညမဖြစ်သူကင်ယိုဂျုံနဲ့အာနာယအလုသမပါတီကဘိုးကော်မတီအသွင်ရင်မှုပက်ကျုံချွန်တို့ကလက်ခံရယူခဲ့တယ်လို့မြောက်ကိုရီးယားနိုင်ငံပိုင် KCN နဲ့တရင်အင်ဂျင်စီကထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီလက်ဆောင်ကိုမြောက်ကိုရီးယားရဲ့ဘယ်နေရာမှာလက်ခံခဲ့တယ်ဆိုတာကိုတော့ KCN ကထုတ်ပြန်ခဲ့ခြင်းမရှိပါဘူး။မြောက်ကိုရီးယားကောင်းဆောင်ကင်မှာပြီးခဲ့တဲ့နှစ်စက်တင်ဘာလကရုရှားရဲ့အရှိဖျားဒေသစီးပွားရေးဖိုရမ်ကိုတွားရောက်ခဲ့တဲ့ခရီးစဉ်အတွင်းအော်ရက်စင်ငံကစည်းကိုလေ့လာကြည့်ရှုခဲ့ပြီးအဲ့ဒီကားရဲ့နောက်ခံထဲမှာဝင်ထိုင်ခဲ့မှုကြောင့်ရုရှားရဲ့တပ်စစ်တင်းဌာနကဖော်ပြခဲ့ပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ကြေညာချက်တွေမှာမြောက်ကိုရီးယားရဲ့နျူကလ িয়ার နဲ့ဒုံးကျည်စီမံကိန်းတွေကြောင့်မြောက်ကိုရီးယားနိုင်ငံအတွင်းကိုကားတွေအပါအဝင်စင်ငံပစ္စည်းတွေတင်ပို့ရောင်းချခွင့်တားမြစ်ပိတ်ပင်ထားပါတယ်။ကင်မြူဂျုံကပူတင်ကိုကျေးဇူးတင်ကြောင်းပြောကြခဲ့တယ်။အကိုဖြစ်သူကင်မြဲကျေးဇူးတင်စကားကိုထပ်ဆင့်ပြောကြခဲ့ပြီးအဲ့ဒီလက်ဆောင်ကနှစ်နိုင်ငံကောင်းဆောင်တဲ့ဥပဒေအလွန်ကောင်းမှုနဲ့ပုံကိုရည်ရင်းနှီးခင်မမှုကိုပြသရရောက်တယ်လို့ပြောကြခဲ့ပါတယ်။၂၀၂၂ခုနှစ်ဖေဖော်ဝါရီလမှာယူကရိန်းကိုရုရှားကကျူးကျော်ခဲ့တဲ့စစ်ပွဲစတင်ဖြစ်ပွားခြင်းကလေးကမြောက်ကိုရီးယားနဲ့ရုရှားအကြားဆက်ဆံရေးတွေမြင့်တက်ခဲ့ပါတယ်။မြောက်ကိုရီးယားယူကရိန်းစစ်ပွဲမှာရုရှားကိုစစ်လက်နက်ပစ္စည်းတွေကူညီထောက်ပံ့ပေးခဲ့တယ်ဆိုပြီးအမေရိကန်ကဆွဆွဲခဲ့ပါတယ်။